ဒီတစ်ခါသူ့ရဲ့ library တွေကိုကျွန်တော်ပြောပြမယ်အဲ့တော့ Twinmotion မှာ library ဆိုရက်ဒီအောက်မှာ dock လေးရှိတယ်เนาะအဲ့တော့ library panel မှာဘာတွေရှိလဲဆို library မှာသူက material တွေရှိတယ် vegetation တွေရှိတယ် object တွေအဲ့တော့ဒီထဲမှာ tools တွေဟို assets တွေအများကြီးပေးထားတယ်เนาะအဲ့တော့ဒီ sketchfab ဆိုတာလေးကTwinmotion ကပေါ့เนาะသူကဒီ sketchfab ကိုသူကဝယ်လိုက်တာဝယ်လိုက်တော့ဒီ sketchfab ထဲမှာလဲ tools ပေါင်းမြောင်များစွာရှိတယ်เนาะ assets ပေါင်းမြောင်များစွာရှိတယ်အဲ့တော့ဒါတွေသုံးဖို့ဆိုရင်ကျွန်တော်တို့က account ကို sign up ဝင်ထားရမယ်အဲ့တော့ဒီမှာ sign up မပေါ်နေဘူးဆိုရင်ကျွန်တော်တို့ကဒီ file out မှာ sign up ဆိုပြီးဒီမှာလုပ်ပေးရမယ် sign in လုပ်ပေးရမှာပေါ့เนาะအဲ့တော့ဒါမှသာလဲကျွန်တော်ကဒီ card model လေးကိုသုံးချင်တယ်ဆိုရင်ဒီမှာ download ခလုတ်ကိုနှိပ်လို့ရမှာဖြစ်ပါတယ်အခုဒီမှာတော့ကျွန်တော်ကဒီ model တွေအကုန်လုံးကဘယ်လိုပြောမလဲ online မှာဖြစ်နေတာပေါ့เนาะ set ထဲမှာမရှိသေးဘူးအဲ့တော့ set ထဲမှာသုံးဖို့ဆိုရင်ဒါလေးကို download ချရမယ်เนาะအဲ့တော့ဒါကတော့ကျွန်တော်တို့ဒီ sketchfab ရှိမယ်နောက်တစ်ခုက mega scan ဆိုတာလည်းရှိတယ် mega scan ကတော့တကယ်ဒီ unreal engine အတွက်ပေါ့နော်ဒီ gaming assets တွေထုတ်ပေးတာအထဲမှာ 3D print တွေတကယ် high quality laser scanning လုပ်ထားတဲ့เนาะ product တွေရှိတယ်เนาะအထဲမှာဒီမှာတစ်ခုခုဝင်ကြည့်လိုက်ပေါ့နော်ဒီ flower ဆို flower planet เนาะဒီထဲမှာအရင်ကောင်းတဲ့ဒီ assets တွေရှိတယ်အဲ့တော့ဒါတွေကတော့ကျွန်တော်တို့ဒီ gaming လုပ်တဲ့เนาะgaming လုပ်တဲ့ company တွေအတွက် gaming assets တွေအဓိကတော့ unreal engine user တွေအတွက်သုံးဖို့အတွက်ထည့်ပေးထားတာအဲ့တော့ epic game ကဝယ်ထားတာဖြစ်တဲ့အတွက်ကျွန်တော်ဒီ twinmotion မှာလည်း download ချပြီးတော့သုံးလို့ရပါတယ်เนาะကျန်တဲ့ဟာတွေကတော့ငကိုရဲ့ library ထဲမှာပါတဲ့ကောင်းလေးပေါ့เนาะ home ဆို home out မှာဒီ home နဲ့ပတ်သက်တဲ့ဟာလေးတွေရှိတယ်အဲ့တော့ဒီ library ကိုကျွန်တော်တို့ကဒီ project တွေကိုခေါ်သုံးမယ်ဆိုရင်ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုရင်ဒါလေးကို left click နှိပ်မယ်ဒီမှာ left click ထည့်နှိပ်မယ်เนาะဒါကတော့ကျွန်တော်အရန်လွယ်တဲ့โอ้ดูสเปบ่เนาะอะแล้วเจ้าเราอ่ะဒီမှာဒါလေးကိုသုံးမယ်ဆိုရင်ဒီလိုချလိုက်မယ်เนาะအဲ့တော့ဒါကတော့ဒီထဲမှာဘာတွေရှိလဲဆိုအစုံပဲအဲ့တော့ကျွန်တော်ဒီမှာအောက်မှာလူတွေလည်းရှိတယ်เนาะလူတွေမှာလည်း animated လုပ်ထားတဲ့လူတွေရှိတယ်เนาะအဲ့တော့ဒီလိုလေးကိုကျွန်တော်ဒီနားချလိုက်မယ်ဆိုရင်အဲ့လူကဒီနားရောက်သွားမယ်เนาะအဲ့တော့လူတွေရှိရဲ့နောက်ကားတွေရှိသေးတယ်เนาะကားတွေဆိုလဲဒီမှာ model ကားတွေကအလားတွေပေါ့เนาะအဲ့တော့ကားတွေလည်းကျွန်တော်သုံးနေတယ်ဆိုဒီမှာကား model လေးကိုဒီထဲချလိုက်မယ်เนาะအဲ့တော့ဒါကတော့ဒီ library ထဲမှာရှိတဲ့ကောင်းလေးတွေနော်အဲ့တော့တချို့ကားတွေကဘာဖြစ်လဲဆိုတော့သူကဒီကား model ကိုထောက်ကြည့်လိုက်ရင်နော်တချို့ကားတွေကကျွန်တော် color change နိုင်ပဲလုပ်လို့ရရှိတယ်ဒီလူဆိုလဲလူနဲ့ပတ်သက်ပြီးတော့ change ချင်တာလေးတွေလုပ်ချင်တာရှိတာလေးတွေလုပ်လို့ရတယ်အဲ့တော့ဒါတော့နောက်အပိုင်းကျမှပဲဆက်သွားမယ်အဓိကကတော့ဒီ library ကဘာတွေဘယ်လိုလုပ်လို့ရတယ်ဒီ library တွေကဟာတွေကိုဘယ်လို project တွေကိုခေါ်သုံးတယ်ဆိုတာကိုပြောပြတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီမှာ library ရှိတယ်နောက်ထပ် tools ဆိုတာရှိသေးတယ် tools ကတော့များတော့ဖြစ် animation နဲ့ဆိုင်တဲ့ဟာတွေမှာ animator တို့เนาะ nox တွေထည့်ချင်တာမျိုးတို့ measurement လုပ်ချင်တာမျိုးတို့ session ဖြတ်ချင်တာမျိုးတို့เนาะ reflection နဲ့ပတ်သက်ပြီးတော့အဲနည်းနည်း reflection sensor လေးပေါ့เนาะ reflective sensor လေးလုပ်ချင်တာမျိုးတွေဆိုရင်ဒီ tool ဆောက်မှာသူကဒီဟာလေးတွေထပ်ပေးထားတယ်ပေါ့เนาะအဲ rotation လုပ်မလား translate လုပ်မလားဒါတွေကတော့နောက်တစ်ဆင့်ကြာမှသွားမယ် user library ကတော့ကျွန်တော်ဒီထဲမှာတစ်ခုခုကိုကြိုက်တဲ့ import လုပ်ထားတဲ့ object တွေကို user library ထဲကောက်သိမ်းထားလို့ရတယ်နော်ဒါလေးကလည်းကျွန်တော်နောက်မှပြောပြမယ်အဲ့တော့ဒါကတော့ library နဲ့ပတ်သက်တာ library ရဲ့ base မှာရှိတာကတော့ stated အဲ့တော့ကျွန်တော်အခုလောလောဆယ်ကျွန်တော်ဆက်မှာနော်သုံးထားတဲ့ဒီ performance ပေါ့နော်အဲ့တော့ဒီ FPS ကကျွန်တော်တို့ဒီမှာ165 159ဆိုတာများတယ်လို့ပြောလို့ရတယ်နော်သူ့ရဲ့အခြေအနေက condition ကတော့လက်မလေးထောင်နေတော့အဆင်ပြေတယ် GPU အခုလောလောဆယ် 30% သုံးနေတယ်ဒါကတော့ကိုယ့်ရဲ့အခုလောလောဆယ် usage ကိုပြတာဖြစ်ပါတယ်နော်ဒီကျွန်တော်ရဲ့ hardware usage ကိုသုံးပြနေတာပေါ့နော်အဲ့တော့ CPU ကတော့နည်းနည်းအပြည့်အဝသုံးနေတာပေါ့နော်အဲ့တော့အတက်ကြတော့ကျန်းတယ်နော်အဲ့တော့ကျွန်တော်တို့ဒီမှာသုံးထားတဲ့ polygon က 0.4 million ရှိတယ်နော် object က 29 object ဒီထဲမှာထည့်ထားတယ်ပေါ့နော်အဲ့တော့မျက်လုံးနဲ့ကတော့ဒီတိုင်းပဲမြင်ရတယ်ဒါပေမဲ့သူက object count ကိုတွက်လိုက်တဲ့အချိန်မှာ29နော် 29 ဆိုပြီးဖြစ်နေတယ်အဲ့တော့ state လေးကိုကျွန်တော်ပြန်ပိတ်မယ် library လေးကိုခဏ minimize လုပ်ထားမယ်အဲ့တော့အပေါ်မှာကိုကြိုက်တဲ့ object လေးတွေကိုနော်ဒီ object လေးကိုကြိုက်တယ်ဆိုရင်ဒီမှာအသေးပုံလေးနှိပ်ထားရင် favorite item မှာကျွန်တော်တို့မြင်ရမယ်เนาะအဲ့တော့ဒါကကျွန်တော်တို့ library လေးကိုပြန်ပေးလိုက်မယ်အဲ့တော့ညာဘက်ကိုတစ်ချက်ပြန်သွားရအောင်ညာဘက်မှာကျွန်တော်တို့ sync ဆိုတာလေးရှိတယ်เนาะဒီ sync က sync grid လို့ခေါ်တယ်ဒီ project ထဲမှာထည့်သုံးထားသမျှ object တွေရဲ့ layer တွေကဒီမှာအကုန်မြင်ရတယ်เนาะဒီမှာကျွန်တော်ကဒီကားကိုကျွန်တော်ကမမြင်ချင်ဘူးခဏပိတ်မယ် temporary hide လုပ်မယ်ဆိုရင်ဒီမှာမျက်လုံးပုံလေးနှိပ်လိုက်မယ်ဒါဆိုရင်ကားကပိတ်သွားပြီပြန်ပေါ်ချင်တယ်ဆိုရင်ဒီမှာကားကိုပြန်ပေါ်လို့ရတယ်အဲ့တော့ဒါကလူကိုလည်းကျွန်တော်ပိတ်ချင်ပိတ်လို့ရတယ်เนาะ shift key နဲ့ကျွန်တော်တို့ဒီလိုဆက်လက်မှတ်ပြီးတော့လည်းပိတ်လို့ရတယ်เนาะအဲ့တော့ဒီဟာလေးတွေကိုလည်းကျွန်တော်ဒီမှာပိတ်ချင်ပိတ်လို့ရတယ်အဲ့တော့ဒီအလဲကပေးထားလိုက်ရတာဒါဒီ project ရဲ့နမူနာပေါ့เนาะကျွန်တော်တို့အချိန်မီးဖြတ်ပြစ်လို့ရတယ်ဒီအောက်က floor ကြီးပျောက်သွားလဲတိတ်ပြဿနာမရှိဘူးဖြတ်ပြစ်လို့ရတယ်ပြန်ထည့်လို့ရတယ်အဲ့တော့ဒီ floor ကြီးကျွန်တော်တို့ပျောက်သွားပြီဆိုဘာလုပ်လို့ရလဲဆိုရင်အဓိကကတော့ကျွန်တော်တို့ဒီเนาะ floor ကြီးပျောက်သွားပြီဆိုရင်ကျွန်တော်တို့ဒီ vegetation အောက်မှာ landscape ဆိုပြီးရှိတယ်အဲ့တော့ဒီမှာ flat screen ပြန်ထည့်လို့ရတယ်เนาะ flat floor ပြန်ထည့်လို့ရတယ် rocky grass ဆိုပြီးပြန်ထည့်လို့ရတယ်အဲ့တော့ဒီ landscape floor တွေကဒီထဲမှာပြန်ထည့်လို့ရတယ်เ
เนาะเออถ้าติดเปลี่ยนตามชื่อ sample ดิเนาะเออเราเราอ่ะดีมา folder นี้ดิสร้างขึ้นเลยဆိုแล้วดิ scene script มา regular ထောက်ပြီးတော့ create new container ဆိုပြီးတော့ folder လေးစောက်လို့ရတယ် my step ဆိုပြီးပေးလိုက်လို့ရတယ်เนาะအဲ့တော့ my step အောက်မှာကျွန်တော်တို့ဒါလေးတွေကိုကျွန်တော် drag swipe ပြီးထည့်ထားလို့ရတယ်ဒါဆိုရင် तू อ่ะဒီ folder light တစ်ခုဖြစ်သွားတော့ပိတ်ချင်တယ်ဆိုရင်အလွယ်တကူပဲပိတ်လို့ရတယ်အဓိကတော့ folder တွေဆင်းတဲ့နေရာမှာအရန်ကောင်းပါတယ်ပြီးရင်တော့ကျွန်တော်တို့ဒီမှာဒီအောက်ကိုကျွန်တော်ပြန်ကြည့်လိုက်မယ်เนาะအဲ့တော့ဒီကားလေးကိုကျွန်တော်နှိပ်လိုက်တဲ့အချိန်မှာညာဘက်မှာအဆက်30တွေ့လိမ့်မယ်အဲ့တော့အဲ့ဒါကကျွန်တော် rename ပေးချင်တယ်เนาะ rename ပေးချင်တယ်ဆိုရင်ဒီကားရဲ့နာမည်ကို rename ပေးလို့ရတယ်เนาะ delete လုပ်ချင်တယ်ဆိုရင်လည်းဒီမှာ delete နှိပ်လို့ရတယ်အဲ့တော့ keyboard က delete နဲ့ဒီက delete နဲ့အတူတူပဲเนาะ copy တွေ paste တွေကလည်းကျွန်တော်တို့ဒီမှာ copy ကူးချင်တယ်เนาะ copy ဆိုရင်နှိပ်လိုက်မယ် right click ထောက်မယ် paste here ဆိုပြီးလုပ်လိုက်လို့ရတယ်အဲ့တော့ copy ကူးတဲ့အချိန်မှာ तू ကနှမျိုးရွေးခိုင်းတယ် instant လား copy လားအဲ့တော့ instant နဲ့ copy နဲ့ဘာကွာလဲကျွန်တော်ပြောပြမယ်အဲ့တော့ instant ဆိုတာကတော့အရင်မူရင်းရဲ့ original အတိုင်းနောက်ထပ်ထပ်ပွားတာပေါ့နော်အဲ့တော့မူရင်းချင်းရင်ဒီနောက်ထပ်အစ်စ်ထက်ပေါ်လာတဲ့ကောင်လဲချိန်မယ် copy ကကြတော့ဒီမူရင်းကနေနောက်ထပ် copy ကူးလိုက်တာအစ်စ်ပြီးတော့နောက်ထပ်အစ်စ်တစ်ခုထပ်ဖြစ်သွားတာပေါ့နော်အဲ့တော့မူရင်းချင်းရင် copy ကလိုက်မချိန်တော့ဘူးအဲ့တော့ instant ဆိုရင်တော့မူရင်းချင်းတိုင်းဒီ instant object ကလည်းလိုက်ပြီးချိန်မှာဖြစ်ပါတယ်အခုကတော့ဘာပဲဖြစ်ကျွန်တော် instant နဲ့ပဲ copy ပွားလိုက်မယ်အခုကတော့တစ်ထပ်ထဲကြာနေတာပေါ့နော်အဲ့တော့ကျွန်တော်ဒီအောက်ကမြားလေးကနေ left click လေးကနေပါတော့ဒီနားကနေကျွန်တော်နေရာလေးရွှေ့ကြည့်လိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ကဒီမှာ canvas ခုဖြစ်သွားတာပေါ့နော် canvas scene ဖြစ်သွားတာအဲ့တော့ဒါကတော့ကျွန်တော် copy paste လေးလောက်တာအဲ့တော့ဒီအဆက်လေးမှာကျွန်တော်ပြန်ပြီးကြည့်အောင်နော်အဲ့တော့သူကအကဲပေါ့နော်ကျွန်တော်တို့ဒါလေးကအပြင် container ရဲ့အပြင်ကိုရောက်နေတယ်ဆိုရင်ဒီကျွန်တော်တို့က right click မှာအခုဖြစ်နေတာက create new container တခုပေါ်နေတယ်အဲ့တော့ဒါလေးကိုကျွန်တော်က active container အဲ့တော့ default အနေနဲ့သူကထိတ်ဆုံးမှရောက်နေပါတော့အခုကဒီကောင်လေးကိုကျွန်တော် active container လောက်ချင်နေဆိုရင်ဒီကောင်ကို right click set active container ဆိုပြီးလောက်လိုက်ရင်ဘာ object ပဲထက်ထက်သူကအဲ့ဒီဒီအခုဖြစ်နေတဲ့ container အောက်ကိုရောက်သွားမှာဆိုလိုတာကကျွန်တော်က library ကနေနောက်ထပ် object တွေထက်ထက်ချင်နေเนาะဒီနားနေကျွန်တော်နောက်ထပ်တစ်ခုထက်ထက်ကြည့်မယ် chair လေးထက်ကြည့်မယ်ဆိုရင်ဒီ chair ကเนาะဒီအောက်ထဲကိုရောက်သွားမှာပေါ့เนาะဒီ end chair ကဒီ my step ဆိုတဲ့အောက်ထဲကိုရောက်သွားမှာဒါကတော့ active container ထည့်တာမျိုးပေါ့เนาะအခုကတော့ကျွန်တော်ကဒီဘောက main ထဲကိုပဲကျွန်တော်ပြန်ထည့်ချင်နေဆိုရင်တော့ main ထဲမှာပဲကျွန်တော်တို့ကset edit ဆိုပြီးလုပ်လို့ရတယ်ဒါမှမဟုတ်ဒီအပေါ်ဆုံးကကောင်းပါပဲကျွန်တော်က set edit ဆိုပြီးလုပ်ထားလို့ရတယ်အဲ့တော့ object တွေအကုန်လုံးကဒီအောက်ထဲပဲဝင်နေမှာပေါ့နော်အဲ့တော့ဒီအဆက်30မှာဘာတွေရှိသေးလဲဆိုရင်သူကလေဒီမှာ isolate လုပ်တာရှိတယ်အဲ့တော့ isolate ကတော့တစ်ခုတည်းမှာ isolate ထားလိုက်တာပေါ့နော်ပြန်ဖော်ခြင်းနေဆိုရင်တော့ကျွန်တော်တို့ဒီအဆက်30မှာပဲဒီ on off ကိုပြန်နေပေးလို့ရတယ်နော်အဲ့ဒီမှာပဲကျွန်တော်တို့ကဒီမှာ zone to selection လုပ်လို့ရတယ်အဲ့တော့ဒါမှမဟုတ်ကျွန်တော် F key လေးနှိပ်လိုက်မယ်နော် F key လေးနှိပ်လိုက်လို့လည်းရတယ်အဲ့တော့ဒါကတော့ selection ရွေးတာမှားသွားလို့အဝေးရောက်သွားတာအဲ့တော့ဒီကားလေးကိုနှိပ်လိုက်မယ် F key လေးပြန်နှိပ်လိုက်မယ်ဒါဆိုရင်ဒီကားကိုကျွန်တော်တို့ focus ထားလိုက်တာဖြစ်သွားပြီเนาะအဲ့တော့ဒီကားမှာကျွန်တော်တို့ဘာတွေထည့်ရှိမလဲအဲ့တော့ကျွန်တော်ကဒီ object လေးကိုအပြင်လာတာပေါ့เนาะဒီ object လေးကို user library ရဲ့တင်ထားခြင်းနဲ့ဆိုရင်ဒီမှာ add to user library ဆိုပြီးတော့ကျွန်တော်နှိပ်လိုက်လို့ရတယ်ဒါဆိုရင်တော့ဘယ်အောက်ရောက်သွားမလဲဆိုရင်ဒီကားလေးကလေဒီ library အောက်မှာမှ user library အောက်ကိုရောက်သွားမယ် break 01ဆိုတာလေးဖြစ်သွားမယ်ဒီမှာကျွန်တော်တို့က folder လေးတွေတိကျတိစောက်ထားရဲဆိုရင်เนาะကိုယ့်ရဲ့ဥပမာ my step ဆိုပြီး my step ပေါ့เนาะ folder လေးကိုကျွန်တော်ဒီမှာစောက်ထားလို့ရတယ်เนาะအဲ့ဒီမှာ right click rename ဆိုပြီးတော့ my step ဆိုပြီးကျွန်တော်ပေးထားလို့ရတယ်เนาะအဲ့တော့ဒါလေးကိုကျွန်တော်ဒီလို drag swipe ပြီးတော့အထည့်ထည့်ထားလို့ရတယ်ဒါကတော့ကျွန်တော်ကိုယ်ပိုင် user library လေးတင်ထားခြင်းနဲ့ဆိုရင်ဒီထဲမှာတင်လို့ရတယ်ဗောနော်အဲ့တော့ channel တွေကတော့တိတ်ဘာမှမဟုတ်ပါဘူးเนาะ sort out လုပ်တာပဲအဲ့တော့ဒါကတော့ကျွန်တော်တို့ဒီ synchronous နဲ့ပတ်သက်ပြီးတော့ဗောနော်ဘယ်လိုအလုပ်လုပ်တယ်ဆိုတာကိုကျွန်တော်ရှင်းပြတာဖြစ်ပါတယ်